အားလုံးပဲမြင်လာပါဗျာကျွန်တော်ကတော့ first 2ပဲဖြစ်ပါတယ်ကျွန်တော်ဒီနေ့ပြောပြချင်တာကတော့ကျွန်တော်တချင်းလေးတစ်ပုတ်လုပ်ထားရပါတော့တချင်းကအရန်ကောင်းကြီးရမှာမပါဘဲမဲ့ကျွန်တော်အိမ်ထဲမှာပန်လေးနဲ့တူကျွန်တော်တချင်းလေးလုပ်ထားရဖြစ်တယ်ကျွန်တော်ရင်းနဲ့ခံစားချက်လေးကိုအကောင်းဆုံးပုံဖော်ထားတဲ့ချင်းလေးဖြစ်လို့ဗီဒီယိုအခုကျွန်တော်စကားပြောနေတဲ့အဆုံးလေးမှာတချင်းလေးကိုဖော်ပြပေးထားတယ်လူကြီးမင်းတို့အနေနဲ့ကျွန်တော်အဲ့တချင်းလေးကိုနားထောင်ပေးစေချင်လို့ဘလို့ဗီဒီယိုလေးနဲ့တကွာဖော်ပြလိုက်ရတာပဲဖြစ်ပါတယ်တချင်းလေးနားထောင်ပြီးရင်ကျွန်တော်ကြိုက်တယ်လို့ reaction လေးပေးခဲ့နိုင်ပါတယ်ပြီးလို့ရှိရင်ကျွန်တော်ကိုလည်း subscribe လေးလုပ်ပေးခဲ့ပြအောင်ငါရဲ့စိတ်တွေကအရင်လိုသိမပြောတော့ဘူးကောင်းငင်ကြီးရရင်လောက်ကြည့်လို့မကောင်းတော့ဘူးပုံမှန်နေတဲ့ငါရဲ့ဘဝဘာမှမတူရင်လိုငါရဲ့ဘေးနားမှာချစ်ဆိုတာလည်းမရှိတော့ဘူးရင်တော့ငါလည်းပျော်ရွှင်တတ်တဲ့လူတစ်ယောက်ပဲတက်စီမန်ရကျိုးစဲနဲ့အခုတော့ဘဝကစောက်တယ်လူတိုင်းကိုနားလည်မှုလည်းပေးခဲ့ဘူးတယ်တပေမဲ့ပြန်ပြီးသွားနောက်ကျော်တာနဲ့ငါကိုထိုးခဲ့ချစ်ဆုံးရင်မင်းလည်းငါကိုပါလို့ထားသွားခဲ့တာလေလူအမ3ယောက်ကောင်ငါရဲ့ဘဝကဘာမှလဲချစ်ပြောပါကွယ်ချစ်မင်းပြောပါကွယ်